ာရဖရာကိုမမေ့လျော့ပါနဲ့တခါကျွန်တော်တို့အတ္တတာထဲမှာဖရာဘဝ၌မမွေ့လျော့ပဲနဲ့ကျွန်တော်တို့မွေ့လျော့တဲ့နေရာတွေများတတ်တယ်နော်တခါလီကြရင်ကျွန်တော်တို့ခံစားချက်ရှိတဲ့နေရာမှာကိုပျော်တဲ့နေရာမှာမွေ့လျော့တတ်တယ်နော်ကိုကမွေ့လျော့ပြီဆိုရင်ဖရာကိုမေ့တတ်ကြတယ်တချို့ကဆိုရင်ငွေနဲ့မွေ့လျော့တယ်နော်အဲ့ဒီချိန်ကျတော့ဖယားကိုမေ့လျော့တယ်။တချို့ပြန်တော့လေမိသားစုနဲ့မွေ့လျော့တယ်မိသားစုနဲ့ဖယားကိုမေ့လျော့တယ်။တချို့ပြန်တော့လေလောကအပျော်အပါးအแทမှာပဲမွေ့လျော့တယ်လေ။အဲ့ဒါမှပဲပြောပြီးတော့တငယ်ချင်းတွေနဲ့အဲပြောမယ်စေးဒီပါတွေတွားချမယ်။နောက်နောက်ပြီးတော့မော်လီမှာတွားချတယ်ဘာမှမဝယ်ပြီးမဲ့လမ်းလျှောက်မယ်။မျက်စိအစာတွေကျွေးမယ်ပျော်တယ်ဟုတ်တယ်မလားအေးဆွေကျိုးနကလက်ဆွတ်တွေလည်းမဝယ်ပဲနဲ့ရှောက်ကြည့်မယ်ချိန်ဖြုံးမယ်တချို့ကတော့ဝယ်မယ်ပြန်မယ်တချို့ကတော့ချိန်ဖြုံးမယ်ကျွန်တော်တို့ပျော်မွေ့တဲ့နေရာတွေများသလားများတယ်ဘယ်ချိန်မှလဲအဆင်ပြေလာလေလေဖယားကိုမေ့တယ်လို့ပုံများတယ်ဒါကြောင့်မလို့ဖယားသခင်ကသူချစ်တဲ့သားသမီးတွေနော်ဣတိယေလလူတွေကိုကောင်းကောင်းမှားထားတာရှိတယ်။တေးတေးချာချာမှားထားတာရှိတယ်။ဘယ်လိုမှားထားလဲဆိုတော့တို့အေကိုတုတ်ပြီးမှတို့ဂျွန်ခံတယ်မလား။နှစ်ပေါင်း400ဂျွန်ခံတယ်။ဂျွန်မကန်ခင်မတိုင်ခင်နှစ်ပေါင်း30တို့နေခဲ့တယ်။နှစ်ပေါင်း30တွင်းမှာတော့ယောသတာမတည်သေးဘူး။နောက်ယောသရဲ့မျက်နှာကြောင့်သူ့ရဲ့အမျိုးတွေကနှစ်ပေါင်း30လုံးလုံးကောင်းစားတယ်ရာကုတ်အမျိုးကယောသလည်းတည်လည်းတည်ရောယောသကိုမတိတဲ့ရှင်ဘင်ပေါ်လာတဲ့အခါမှာဣတိလလူတွေကိုဂျွန်အနည်းဖြင့်လောက်ခိုင်းတယ်အဲ့ဒါမှနှစ်ပေါင်း400ဂျွန်ခံတယ်လေအဲ့ဒါနဲ့ဂျွန်ဘဝကနေသူတို့ကိုပြန်ဟင်ထုတ်ပြီးတော့ခါနန်ပြည်ပို့မယ်ပေါ့ဂျွန်သူတို့ဂျွန်ဖြစ်စင်မှာစင်မလွယ်ဘူးဂျွန်ဆိုတာကလူဖြစ်တယ်ကိုယ့်ရဲ့ခံစားချက်ရှိပြီမဲ့မရှိတလို့ပဲเนาะအာတခင်ခိုင်းနာကိုလောက်ရတယ်တခင်ကြွေးမှစားရတယ်ကြိုက်တယ်ဖြစ်စီမကြိုက်တယ်ဖြစ်စီဟုတ်တယ်မလားကျွန်းဆိုတာတခင်နဲ့လည်းရောင်းပစ်နိုင်တယ်เนาะတို့အရင်တော့ဆိုရင်ကျွန်းခက်တော့ငါဆိုရင်ရောင်းတယ်เนาะစီပေါ်ရေးမကောင်းရင်တခါမိသားစုရောယောက်ျားဖမ်းပြီးရောင်းပစ်လိုက်ရောဒါမှမဟုတ်တို့ခလေးတွေရောင်းဒါမှမဟုတ်တို့မိန်းမရောင်းလိုက်တာအဲ့လိုမျိုးတွေနော်ကျွန်းဆိုတာမလွယ်ဘူးအဲ့ဒါနဲ့ဟုတ်ပြီမင်းတို့ငါပြလက်တန်းတော့ပြီတော့မင်းတို့သွားရမယ်အဲ့ဒီချိန်မှာမင်းတို့ကောင်းစားလာတဲ့အခါမှာနော်မင်းတို့နော်ကောင်းစားပြီးတော့ကြွေဝလာတဲ့အခါမှာဘယ်တော့မှအေကိုတို့ပြီကနေမင်းတို့ကိုဆောင်ခဲ့တဲ့ဖရာကိုမမေ့လျော်ရဘူးဆိုပြီးတော့မှာထားတဲ့စကားဖြစ်တယ်တရားဥစာပေမှာတွေ့ရမလဲဆိုတော့တရားဟောရာကျမ်းအခန်းကြီး6အခန်းငယ်30ကနေဘယ်အထိဖတ်မလဲဆိုတော့15အထိဖတ်မှာဖြစ်တယ်เนาะတရားဟောရာကျမ်းအခန်းကြီး6အခန်းငယ်30ကနေ15အထိဖြစ်တယ်ဒီမှာဘယ်လိုသူတို့ကိုမှာထားတယ်လဲဆိုတော့တီးမတီးသောမြုပ်ကြီးမြုပ်မြတ်တို့ကို၎င်းတီးမဖြစ်ပေကောင်းသောအရာနှင့်ပြည့်သောအိမ်တို့ကို၎င်းတီမတူသောရေသွင်းတို့ကို၎င်းတီမဆိုင်ပြူမဆိုင်ပြူသောစပစ်ဦးရင်နှင့်တန်လွန်ပင်တို့ကို၎င်းတင်နာပေးခြင်းဟာတီဤအဘအာဗြဟံအိုက်ဇက်ယာကုပ်တို့အားကျင်းဆိုတော်မူသောပြည်တို့တင်ဤဖျားသခင်ထာဝရဖျားသည်တင်းကိုဆောင်သွင်းတော်မူ၍တင်းဒီဝါစွာစားလျက်နေရသောအခါကျွန်းခံရာအေကိုတုတ်ပြီမှတင့်ကိုကဲနှုတ်ဆောင်ယူခဲ့သောထာဝရဖရာကိုမမေ့လျော်မီအကြောင်းကိုတတိပြုလောဒီနေ့ဖရာသခင်ထာဝရဖရာကိုကြောက်ရွံ့ရမီထိုဖရာသခင်ကိုတာဝတ်ပြုရမီနာမတော်အားဖြင့်လည်းကျင့်ဆိုခြင်းကိုပြုရမီအခြားတပါသောဖရာတင့်ပတ်လေ၌နေသောလူမျိုးတို့၏ဖရာကိုမစီးမကကြတင်နေဖရာသခင်ထာဝရဖရာတည်တင်တို့၌အပြစ်ရှိသည်ဟုယုံလွယ်သောဖရာဖြစ်တော်မူ၏တင်နေဖရာသခင်ထာဝရဖရာတည်တင့်ကိုအမျက်ထွက်၍မြေကြီးပင်မှ
တော့တင်ပေရှင်တော်မူမည်ဟုဆိုရင်ဆရာရှိ၏တဲ့ဒီနှုတ်ကပတ်တော်အားဖြင့်ရောက်တိုင်းပေါ်ဖရာကောင်းကြည့်ပေးပါစေအခုဒီမှာတို့မှာထားတာကျွန်တော်တို့နဲ့ကွတီပဲနော်ကျွန်တော်တို့လေဖရာကိုမမိနဲ့ဒီနိုင်ငံကိုပို့တာဘသူပဲလဲဖရာပဲနော်ကျွန်တော်တို့အစွမ်းအစနဲ့ဆိုရင်ရောက်နိုင်မလားမရောက်နိုင်ဘူးနော်လာဖို့မလွယ်ဘူးလေနော်အေးတချို့ကတော့လာကြတယ်နော်ပတ်စပို့နဲ့နော်ဟုတ်လားမလားတင်မဆီယာမအဟဲလင်တို့ရှိတယ်နောက်ပြီးတော့ယူနစ်အမီလဲဟုတ်လားနော်အဲ့လိုနဲ့အာလာတယ်နောက်ရှိသေးလားအေးအကျန်တဲ့လူကဟွာနဲ့ပဲလာတယ်ထင်နော်ကျွန်တော်အာဒုက္ခတေနဲ့ပဲကုန်လာတယ်လေကိုယ်ကနေကိုလာဖို့ဆိုတာမလွယ်ဘူးနော်ဒီနိုင်ငံလာချင်းတိုင်းလာလို့မရဘူးတထေးတိုင်းလဲလာလို့မရဘူးဟုတ်တယ်မလားပင်ညာရှိတဲ့လူတိုင်းလဲလာလို့မရဘူးเนาะเนาะအယံချမ်းသာတယ်ကြွေဝတယ်လာချင်းတယ်အလင်ခံလိုက်တယ်လေဟုတ်တယ်မလားအဲလီစိတ်ရောက်မှပဲသူတို့အလင်ခံရတာတွေအများကြီးเนาะအော်နောက်ပြဟွာလဲရောက်လာတယ်အဆိုင်ရှင်တော်မေလဲရောက်လာတယ်เนาะအပေါ်ကနေเนาะဒုက္ခတယ်နဲ့မဟုတ်ဘူးအေးဟုတ်တယ်၃ယောက်ရှိတယ်ကျွန်တော်တို့မှာเนาะဇန္နာကမရှိတော့ဘူးထင်တယ်ရှိသေးလားမသိဘူး၄ယောက်ဘယ်သူအာဘယ်သူလဲဟုတ်လားဩမလေးရှားနေဩဟုတ်လားဟုတ်ပြီဟုတ်ပြီနာကျွန်တော်အကုန်မသိဘူးလေနော်ရှိလဲရှိနိုင်တယ်လေနော်ဆိုတော့ကျွန်မြန်မာပြည်မှာဆိုရင်ကျွန်တော်တို့ဟိုးချင်းတောင်ဆိုရင်တော့ပူဆိုးနော်ဟုတ်တယ်မလားဩအေးတောင်အေးဘူးတဘူးတောက်ဖို့ဆိုတာလွယ်သလားမလွယ်ဘူးနော်လီပူဘူးဆိုရင်တထည်ဒီမှတောက်တာကျွန်တော်တို့ကအနနေပဲအရတာခန္ဓာမွေးနေတာကျွန်တော်တရိရတယ်ဟိုးအာကျွန်တော်ငငေတုန်းကလေဖားကန်မှာကြောက်တူးတဲ့လူတွေပြန်လာတယ်နော်လူပြိုတွေလေပြန်လာတဲ့ခါမှာကျွန်တော်တို့ကနော်သူ့ကိုအရန်ချစ်လို့သူ့အိမ်မှာတွားချတာမဟုတ်ဘူးကျွန်တော်မှတ်မိတယ်ဟိုမှာတွားရင်အာဗာလဲထညက်တလုံးရတယ်တဲ့အေးသူတို့ကလည်းလေတလုံးဒီလောက်ကိုတလုံးပေးလိုက်ပါလားအဲ့ဒါပါခွဲလိုက်သေးတယ်စိတ်မကောင်းလိုက်တာเนาะအဲ့ဒါဌာညက်ကကျွန်တော်ကြားတာအဲ့ဒါတွေကဟိုးတထေးတွေကမင်းကျွေးတယ်တဲ့မဲမဲတူတူကြီးလေအဲ့ဒါမျိုးတွေကိုပေးတာဒါတော်မှကျွန်တော်စားရတာရတာတွေ့တလားဟာเนาะအဲ့ဒါအရသာလေးတွေ့နောက်တကယ်ချင်းတွေနဲ့တီလို့လေသူတို့ကလည်းနည်းနည်းပဲစိတ်ပြီးတော့စားတယ်လေအရင်စားတော့တဲ့လူကတကယ်ချင်းဥစားပြန်ပြီးတော့အိုးအရင်စားချင်တယ်လေตัวตองเนี่ยคามาไม่ปีบตัวละตาสินมินกูงาตังเงินชินไม่ลบนาเลยอ่ะไอ้ลูกเนี่ยจนเราลุกตาทันเนี่ยซาปูไม่เหลวปูเนาะนาวเซตบิงนี่ตองปายดล่ะตะชุบปายดล่ะไม่ปายปูจนเราอินดีส่วนเนาะโมจูปิดยินอกงลุลีนเล่นเนี่ยไอ้แท้ที่ห่อได้มั้ยล่ะบาจ่องเลยสวาเนี่ยกาท้าได้เลยไม่หลุนปูลีเล่ไต่เตเนาะห่อได้มั้ยล่ะအာဖက်စင်မီလည်းမရှိအင်တာဆွင်အင်ထဲမှာမရှိဘူးအင်တာဆောက်ခါစဆွင်လေလုံးတလာနေနေအေးတလာနာလာလောက်ဆွင်တော့ဂျေလာရီပေါ်လာပြီဘာကြောင့်လဲတဲ့လားအဲ့ဒီသူတို့ရက်ထားတဲ့ဝါကိုချိုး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 ပြီးတော့တီးကြရမလားအဲ့ဒါတော့သားတွေပဲတီးတာအာမြို့မြို့သားတွေမတီးဘူးတော်သားတွေပဲတည်တယ်အဲ့ဒါเนาะဩအဲ့ဒါကိုချိုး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 ပြီးတော့ဂျေဆုတော်ပဲเนาะမရှတာဂျေဆုတော်ပဲအဲ့ဒါချိုးချိုးပြီးတော့ဗာဖြစ်တယ်လေအကုန်လုံးပဲနောက်စင်တော့အကုန်ပြောင်းရောအဲ့ဒါတွေတချို့ဆိုအင်တာတော်မရှိဘူးအဲ့ဒါကြောင့်တို့ချောင်းနဲ့တေချာလေးပွဲတော်စားမဲ့လူကစောင့်နေဟုတ်တယ်မလားအာခွေးတွေဝတ်တည်များတယ်လေအဲ့ဒါကြောင့်တို့တေချာမကရင်တော့မရဘူးအဲ့ဒါလို့နော်ကားရင်မပြောနဲ့နွားသေးတော့ပိုင်တလားကျွန်တော်တို့နွားသေးတော့မပိုင်ဘူးတော့မှအဲ့ဒီနေရာကနေဖယားသခင်ကကျွန်တော်တို့ကိုဒီနေရာပို့တယ်နော်အခုဆိုရင်ကားတော်မှတယောက်စားမချိုက်ဘူးဟွာချိုက်တယ်မော်ဒယ်တွေတောင်ယူနေတယ်ဟုတ်တယ်မလားအာသူမျက်စိပြီးသားမချိုက်တော့ဘူးမိုင်းလေးဘလောက်လဲ0ပဲချိုက်တာအာကိုပုံစနော်လက်ပါလေလက်ညှိုးထိုးပြီးတော့ယူရတယ်လေကျွန်တော်ကားတွေ
เนาะอิงတွေလည်းကြည့်ပြီးတော့မာအကိုခြိုက်တဲ့ဥစ္စာတွေဝယ်ကြတယ်เนาะအာစားဆရာဆိုရင်တော့အခုစားလို့မနိုင်တော့ဘူးပြန်လျှောက်နေရတယ်เนาะအစားတောက်တည်းရတကြောင်တည်နေရမှာပါအဲ့ဒါဖယားသခင်တည်နေရကိုပို့ဆောင်တယ်တမင်းတချုပ်ကလေအာဒီနိုင်ငံကအမေရိကန်နိုင်ငံကွာเนาะခြိုက်တလို့နေလို့ရတယ်ဆိုပြီးတော့ဖယားကိုမေ့လျော့သလားမေ့လျော့တဲ့လူအများကြီးเนาะဒါကြောင့်ဒီမှာသူတို့ကိုပြောတယ်တီမတီရတော်မြို့ကြီးမြို့မြတ်တို့ကို၎င်းတဲ့ဒီနိုင်ငံဖြစ်လာဖို့ကျွန်တော်တို့ပါသလားဒီနိုင်ငံတီထောင်တော့ငါပါသလားမပါဘူးအဲ့ဒီမြို့ကြီးမြို့မြတ်ဒီမှာဘုရားကပို့ဆောင်သလားပို့ဆောင်တယ်ဣတိလလူတွေကိုလည်းပြောတယ်လေမင်းတို့မတီရတဲ့မြို့ဆိုတာခါနန်ပြည်မင်းတို့ရောက်တဲ့အခါမှာဘာကြောင့်ဆိုတော့ခါနန်ပြည်မှာလူမျိုးခုနှစ်မျိုးနေတယ်လေအာနနီဒီလူမျိုးတွေเนาะအမျိုးစုံပဲသူတို့ကနော်လူမျိုးခုနှစ်မျိုးကိုဘုရားကထင်ထုတ်ပြီးတော့အဲ့ဒီမှာတို့ရနေရာယူမယ်လေအဲ့လိုမျိုးပေါ့ကျွန်တော်တို့အခုတည်နေရာရောက်လာတဲ့ခါကျကိုမတီးရတဲ့မြုပ်ကြီးမြုပ်ပြက်မှာမြုပ်မြက်မှာကျွန်တော်တို့ကနေတယ်နောက်ပြီးတော့တည်မဖြီးပဲကောင်းသောအရာနှစ်ပြီးတော့အင်ကိုလည်းအင်တို့ကိုလည်းကောင်းကျွန်တော်တို့ဖြီးဆရာမလိုဘူးနော်အင်ဒီကကောင်းသလားအရန်ကောင်းတယ်နော်အင်ဒီမြန်မာကျွန်တော်တို့ချင်းတောင်ဖက်ထိုးဖက်ကနေနိုင်မယ်ဆိုရင်တော့တော်တော်လေးကျွန်တော်တို့အဆင်ပြေတယ်နော်အဆင်ပြေတယ်စားချင်တာစားလို့ရတယ်တောက်ချင်တာတောက်လို့ရတယ်အင်းလီလုံမိုးလုံတဲ့အိမ်မှာကျွန်တော်တို့ကနေရတယ်အဲ့လိုပဲသူတို့ကိုလည်းတင်မဖြီးပဲအကောင်းတော့ရနေပြည့်စုံတော့အိမ်တို့ကိုလည်းကောင်းတင်မတူးရတော့ရေသွင်းကိုလည်းကောင်းခုလေရေသွင်းကိုမတူးမဲနဲ့တူးဆရာမလိုပဲနဲ့တောက်နေသလားကျွန်တော်တို့ရေချီကိုလေတောင်းနေတယ်နော်ရေတက်နေတောင်းနေတာကျောင်းတူးเสียမလို့ဘူးဖယားသခင်ရဲ့ကောင်းကြီးပဲဒီဥစ္စာတွေကကျွန်တော်တောက်ရတယ်တင်းမဆိုင်မပြူတော့စပစ်ဦးရင်နဲ့တန်လွန်ပြင်တို့ကိုလည်းကောင်းဟုတ်တယ်လေမဆိုင်မပြူရတဲ့အတီးနှံတွေစားနိုင်သလားစားနိုင်တယ်မြန်မာပြည်မှာမစားနိုင်တဲ့တီးနှံတွေဟုတ်တယ်မလားအရွက်တွေအတီးတွေလည်းကျွန်တော်တို့ဦးရင်လုတ်เสียမလို့ဘူးစားလို့ရသလားရတယ်ဣတိလလူတွေလိုပဲကျွန်တော်တို့ကိုဘုရားကခုလမ်းပြတယ်ကောင်းချီးပေးတယ်တင်နာပေးတော့เนาะဒါကြောင့်ကျွန်တော်တို့အဲ့လိုအစဉ်ပြေလာတဲ့အခါမှာဘာဖြစ်နိုင်တယ်လဲဘုရားကိုမေ့လျော့နိုင်တယ်เนาะအစဉ်ပြေလို့တော့အခုမီးလာဖို့ဆူတောင်းသေးလားကျွန်တော်တို့မြန်မာပြည်မှာတော့ကြီးကျယ်ဆူတောင်းသလားဆူတောင်းတယ်เนาะเนาะအခုကအိမ်ကဗာလဲရေလဲအိမ်ထဲမှာအင်တားလေအင်ထဲမှာဆောမြန်မာပြည်ဖက်ကတိတ်မယုံဘူးနော်သူဖင်ဟိုးတော်ရွာတွေကဖက်ကအင်တားအင်ထဲမှာပဲရှိတယ်ဆိုသူတို့ယုံသလားမယုံဘူးသူတို့ထင်တာယွာလို့နော်ဖွေးကြိုင်မယ်လို့ထင်တာလေသူတို့ဟောတယ်မလားအဲ့လိုသူတို့မယုံဘူးဒါမဲ့ကျွန်တော်တို့အင်တားလေအင်ထဲမှာပဲဟောတယ်မလားရေလေအင်ထဲမှာရေချိုးခန်းလေးပဲမှာလေအင်ထဲမှာကြိဖယားသခင်ကလမ်းပြပို့ဆောင်တာနော်โอ้ตั๋วลาได้คามาเลยก้าแท้มาดิဟုတ်တယ်မလားเอเรสวนอปูพ่นลงยาเรปูเรสวนเอเอเรဥစ္စာพ่นลงยาเรตะชิ้นนี้เลยพ่นลงยาล่ะနေအောင်กาမျက်มาแลตัดลงยาล่ะเอ้เตลောက်สินปีดาခုสวนတော့หน่วยยาติยောက်ล่ะมั้ยเนาะမျက်มาตะกากาเนี่ยဖြစ်ลาจ่าတော့มาဟုတ်တယ်မလားနေปูเรဆိုပြီးတော့กูไฉ่ดาเนี่ยတော့ပဲအဲ့ဒါกูบ่ลงมาแลตัดပြီးတော့ตั๋วลาจ่ามั้ยเนาะก้าแท้มาလီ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 စီလီတိုင်ရအရာအရာတာခံနေတယ်မလားအေးတကယ်ကျွန်တော်တို့ဖယားသခင်ကလမ်းပြတယ်ကောင်းကြီးပေးတဲ့ခါမှာအဲ့ဒီကောင်းကြီးပေးတဲ့ဖယားကိုမမေ့သွားဖို့အင်မတန်မှရည်ချီတယ်ဣဒီလာလူတွေကိုသူမှာထားတယ်တင်နာပေးချင်းဟာတဲ့ဒီနေ့ကဘာအာဗြဟံအိုက်စိတ်ယာကုပ်တို့ကျင်ဆိုတော်ပြီတို့ဒီနေ့ဖယားသခင်ထာဝရဖယားတည်တင့်ကိုဆောင်းသွားတော်မူရဲ့တင်းဒီဝါဆိုတာစားလျက်နေရတော့ခါကျွန်ခိုင်းရာအေဂိုတို့ပြီမတင့်ကိုကဲနှုတ်ဆောင်ခဲ့တော်ထာဝရဖယားကိုမမေ့လျော့မီအကြောင်းကိုကိုတတိပြုလောဒါကြောင့်ကျွန်တော်တို့မမေ့လျော့ဖို့ကိုယ့်ရဲ့တက်တာကိုစင်ချင်ရအောင်ကျွန်တော်တို့ဒီချိဒီအထိပို့ဆောင်ပေးတဲ့သူကဘယ်သူပဲလဲဖယားသခင်ပဲနော်ကျွန်တော်တို့လုပ်ငန်းကိုင်ငန်းအစဉ်ပြေအောင်ကောင်းချီးပေးတဲ့ဘယ်သူလဲဖယားပဲနော်ကျွန်တော်တို့ဘလောက်ပဲနီလန်းတွေတိပလေးစီနော်ဘလောက်ပဲကျွမ်းကျင်ပလေးစီငါကျွန်တော်လုပ်မဲ့အလုပ်ကိုဘလောက်ပဲတိပလေးစီဖယားကကြမ်းမာချင်းမပင်းမလုံနိုင်ဘူးနော်ခွန်အားမရှိလုံနိုင်မလားမလုံနိုင်ဘူးနော်ကြမ်းမာချင်း
ဖယားတခင်ကကျမ်းမာချင်းပေးတဲ့အတွက်ကြောင့်တတိခံလို့ရတယ်အလိုလိုရောက်လို့ရတယ်နောက်ပြီးတော့ဘာဖြစ်လဲအာတာသမီးတွေကိုကြိရှုပ်လို့ရတယ်လေအိမ်ဖိုးမီးပေါ့အကုန်ပေးလို့ရတယ်မကျမ်းမာရင်ဘာမှလုပ်လို့မရဘူးနော်အဲ့ဒါဖယားတခင်ကကျွန်တော်တို့ကိုကောင်းချီးပေးတယ်လမ်းပြတယ်ဒါပေမဲ့လူတွေအများစုကအစင်ပြေလာရင်ဖယားနဲ့ဝေးတယ်အဲ့ဒါလိုလမ်းပြအကောင်းကြီးပေးတဲ့ဖယားသခင်ကိုမေ့လျော့တတ်တယ်။ဒါကြောင့်ကျွန်တော်တို့တတိပြုရအောင်ကိုကိုကိုပြန်စင်ချင်တော့ကျွန်တော်တို့အရင်လုံးဘဝနေစဉ်းစားတီချင်းတီနော်ကျွန်တော်တို့ကိုမင်မှုတ်ထဲကနေဖယားကချီးမြှောက်သလားချီးမြှောက်တယ်နော်တီကနေတီနိုင်ငံကနေဘယ်နိုင်ငံသွားဖို့ပဲရှိတော့တယ်လေကောင်းကင်နိုင်ငံပဲရှိတော့တယ်နော်သွားမယ့်နေရာမရှိတော့ဘူးတကယ်အမေရိကနိုင်ငံကလူတိုင်းကလာချင်တယ်လားချင်တိုင်းလည်းမရဘူးလေနော်ဒါကြောင့်မလို့ကျွန်တော်တို့တင်ပေနေရမှာပျော်နေတယ်လေလောကမှာလာပတ်စာနောက်လိုက်နေတလားတငေချင်းတွေနဲ့လားလောကီသားတွေလိုပဲလားတင်ဖယားမေ့လျော့မှာကိုစိုးရင်ရတယ်ဒါကြောင့်သားသမီးတွေလည်းအဲ့တလို့ဖယားကိုမမေ့လျော့အောင်ကျွန်တော်တို့တင်ပေးဖို့လိုတယ်ဆက်သုံးမှာတင်းနေဖယားတခင်ထာဝရဖယားကိုကြောက်ရွံ့ရမီထိုဖယားတခင်ကိုတာဝတ်ပြုရမီတို့တို့ကိုပြောတယ်လေမင်းတို့မတူရတဲ့နော်မဆောက်ရတဲ့မြို့မှာမတွင်းမတူပဲနဲ့တောက်ရတဲ့နော်မြို့မှာအိမ်ဖြည့်ဆရာမလို့ပဲနဲ့နော်ကောင်းတော့ရနဲ့ပြည့်တဲ့အိမ်ဥယင်တောင်လို့ဆရာမလို့ပဲနဲ့စားတဲ့နေရာမှာတင်ရောက်တဲ့ခါမှာထာဝရဘုရားကိုမမေ့ရဘူးပြီးရင်ထာဝရဘုရားကိုကြောက်ရွံ့ရမယ်ထိုဘုရားသခင်ကိုသာဘာလို့ရမလဲဝတ်ပြုရမယ်ထိုဘုရားသခင်သာကျွန်တော်တို့ဝတ်ပြုရမယ်အခုကျွန်တော်တို့ကိုးကွယ်တဲ့ဘုရားနော်အသက်ရှင်တာလုံးဝလက်မလွှတ်ရအောင်နော်ဒါအဲ့ဒါလေးကိုတိုက်သွင်းလို့ဆိုဘာချောက်လဲဆိုတော့ယခုနှစ်ရဲ့ကာလကဆိုးရုပ်တဲ့အတွက်ကြောင့်လူတွေဟာဖယားနဲ့မပြောနိုင်တော့ဖယားထက်စိတ်ဝင်စားစရာတွေအရမ်းများနေပြီလူတွေလည်းလှုပ်တတ်တလားအရမ်းလှုပ်တတ်တယ်နော်ကြီးလိုက်တာနဲ့ကိုကြိုက်သွားအောင်လှုပ်နိုင်တယ်နော်နောက်ကျွန်တော်တို့ကြားသွားတာနဲ့ဆွဲသွားအောင်လေလှုပ်နိုင်တယ်လူတွေအရမ်းတော်တယ်နောက်သာသနာလည်းတုံပြုတ်တယ်လေအဲ့ဒီမှာလူတွေလိုချင်တဲ့ခါကျတော့အဲ့ဒီနောက်ကိုလိုက်လိုက်ရင်းနဲ့เนาะဖယားနဲ့ဝေးသွားတာအဲ့ဒါတွေအများကြီးရှိတယ်ဒါကြောင့်ကိုယ့်ရဲ့တက်တာကိုဆင်ခြင်ကြရအောင်ထာဝရဖယားကိုမေ့လျော့တော်သူမဖြစ်ပါစေနဲ့เนาะတင်မိခင်ဖခင်တွေကိုတိုင်ကဖယားကိုဥစားမပေးအချိန်မပေးမေ့လျော့တယ်ဆိုရင်သားသမီးတွေတော့မပြောနဲ့တော့ဒီနိုင်ငံမှာတအားတင်ပေးရင်တောင်မှကြီးလာရင်လေတကယ်အချင်းပြေမလားကျွန်တော်မသိဘူးတကယ်ဖယားနဲ့သူသွားမလားကျွန်တော်မသိဘူးเนาะခိုးခလေးတွေအရန်တော်တော်ဟိုးစာနဲ့ပျက်စီးတဲ့ကာလရောက်ပြီเนาะဖုန်းထဲကနေအကုန်တင်လို့ရတယ်မကောင်းတဲ့စကားတင်လို့ရတယ်သူများဘယ်လိုထိုးတယ်လဲတင်လို့ရတယ်တနတ်ဘယ်လိုပြစ်တယ်လဲတင်လို့ရတယ်တိုင်းဒီလဲတင်လို့ရတယ်ဒါဘယ်လိုကိုင်းတယ်လဲဘယ်လိုခိုးမလဲဟုတ်တယ်မလားအကုန်လုံးပဲဆိုင်မှာပါရောင်းလဲအကုန်တိတယ်เนาะသူတို့လေ online ကနေတဲ့တငယ်ချင်းတွေများတယ်သူတို့เนาะအိမ်မှာတယောက်ထဲတာနေတာတငယ်ချင်းတွေနဲ့အိမ်ထဲမှာလေဖုန်းကနေအကုန်လုံးဆက်တွေ့သူတို့ကလုတ်တယ်လေเนาะတူတူတောင်ဂိမ်းတော့ကစားတာဟိုဖက်တခြား stick တွေနဲ့အကုန် connect လုတ်ပြီးတော့မှအာအဲ့တလို့ကျွန်တော်တို့မသိဘူးเนาะဒါကြောင့်ဒီမှာလဲမိပါတွေစိတ်ပူပေးကြအခုကျွန်တော်တို့ Thursday night မှာဆိုရင်ပုံမှန်လေးမရမကပြောကြပါသားသမီးတွေအခုတော်တော်များလာတယ်ပြီးခဲ့တဲ့ပတ်မှာဆိုရင်တော်တော်များတယ်နော်သားသမီးတွေလေအနောက်ဆိုရင်တို့ပဲတာဝန်ကျွန်တော်ပေးမှာ Sunday School ဆရာမတွေကတရားဟောမယ်အဲ့ဒီထဲကခလေးရီယာစီစင်တွေကိုင်းမယ်နောက်ချယ်ရမန်ဒီကိုင်းမယ်ဆူတောင်းတာဖွင့်ဆူတောင်းတာတက်တီခန္ဓာမှာအကုန်လုံးကျွန်တော်တို့ဝတ်ပြုတ်တလို့ပဲနော် English Service အစီအစဉ်နဲ့လည်းဖြစ်လာလိမ့်မယ်နော်ဒါကြောင့်မလို့မိဘတွေသားသမီးတွေတခါမှမပြည့်စင်နဲ့နော်တရက်မှမပြည့်စင်နဲ့တပတ်မှတခါပဲလောက်တာပြည့်ရင်ပိုဆိုးတယ်နော်တခါမလို့ပေးနိုင်ဘူးကျွန်တော်တို့လည်းချင်းအစီအစဉ်တွေကများတော့လေအာအဲ့ဒါကြောင့်အတင်းတော်မဆိုးရုပ်လေးအောင်ဘယ်သူမှအာဖယားနှုတ်ကပတ်တော်မတိဘူးဆိုတာမရှိရလေအောင်ဆိုတော့ခလေးတွေလည်းကျွန်တော်တို့လုတ်ပေးတယ်နော်မိဘတွေဖယားကိုမမေ့လျော့နဲ့တင်းမေ့ရင်သားသမီးတွေအလိုလိုနဲ့ပျောက်သွားမှာစက်ရှင်နေပြင်းတော့အတောင်ပတ်အတောင်ပန်တက်ပြီးတော့ပြန်တော့မှာဒါကြောင့်ခုချိန်မှာကိုနဲ့နီးနေတဲ့ချိန်မှာလေနော်အာကိုတိုင်ရှိတယ်ဆိုရင်ပို့ပါကိုတိုင်လဲလာပါလူကြီးတွေလဲလာပါနော်လာနိုင်တဲ့လူလားဖယားနှုတ်ကပတ်တော်ဆိုတာကခလေးအတွက်လူကြီးအတွက်ဆိုတာမရှိအကုန်လုံးတက်ပဲလေ
ော်နောက်ပြီးတော့သာသမီတွေကိုယ်တိုင်မပို့နိုင်ဘူးဆိုရင်ကျွန်တော်တို့ခေါ်ပါကျွန်တော်တို့စင်တစ်ပဲကျွန်တော်မဟုတ်ရင်လည်းဆရာကြီးစကီယယ်ရှိတယ်ခုဆိုရင်နော်ဆရာမဟဲလန်ကျွန်တော်မျိုးသမီးလည်းရှိတယ် Sunday School ဆရာမနှစ်ယောက်လည်းရှိတယ်ဆရာမဆယ်လည်းရှိတယ်နော်နောက်ပြီးတော့ဟိုမှာဆရာဗန်တင်းထောင်လည်းခုရှိတယ်ကျွန်တော်တို့ဂျူပေးမဲ့လူတွေကများတယ်နော်ပြောကြပါအာမနာနဲ့နော်ကျွန်တော်တို့အဲ့ဒီအတွက်အမှုတော်ဆောင်တာဂျူပေးမယ်ဒါအကိုတိုင်ပို့နိုင်တယ်ဆိုလည်းပို့တိုက်တွင်းပါနော်အခုတော်တော်လေးဆိုးလာပြီနော်တချို့ခလေးတွေဆိုရင်ဟိုစားနေကိုင်းစတာရီနဲ့လည်းပေါင်းလာပြီနော်မိုးရစီဝါရောင်းတဲ့နေရာမှာလူမိုက်လုတ်တဲ့နေရာတွေမှာအခိုးအဆက်တွဲတဲ့အကုန်ရှိကုန်ပြီတို့ဘယ်သူမှတော့မသိဘူးကြောင်းတော့သွားတယ်ပြန်လာတယ်အိမ်မှာအေးဒါပေမဲ့အဲ့ဒီကိုင်းစတာရီနဲ့အဆက်တွဲတွေများနေပြီတို့တချို့ဆိုရင်တနှစ်စာချုပ်နှစ်စာချုပ်နဲ့ဘင်းဒီရောင်းတာနော်မိုးရစီဝါတွေအဲ့ဒါကြောင့်ကျွန်တော်တို့ဒီချိန်ဟာဖယားမေ့လို့မရဘူးဆိုးရုပ်တဲ့ကာလနော်ခုတ်ကပတ်တော်ကပဲဖယားကိုလူကိုလိမ်မာစေနိုင်တယ်လေဒါကြောင့်ကျွန်တော်တို့အရန်အရေးကြီးတယ်မိဘတွေကိုတိုင်ကဖယားဥစားပေးပါနောက်ကျွန်တော်အားပေးခြင်းနဲ့ဒီမှာယုံကြည်သူတွေအရင်တော့ကလည်းကျွန်တော်တိုက်တွင်းတယ် second ship တွေလောက်ကြတယ်လေအဲ့ဒါမှညပိုင်းမှာတင်တန်းတွေလည်းမတက်နိုင်ဘူးဆိုတော့နော်ဒီမှာဆ iam မေရီနော်နောက်ပြီးတော့ဒီမှာဟိုစာမစာပေါ့နော်ကျွန်တော်တို့တင်းထောက်လူကြီးမှစာရွေးနော်ဟိုညပိုင်းလုတ်တဲ့ခါကျတော့မင်းတို့တင်တန်းမှလည်းမင်းတို့မပါနိုင်ဘူးဒါကြောင့် fashion လုတ်ကြပါ fashion လုတ်ကြပါတိုက်တွင်းတဲ့ခါကျနားထောင်ကြတယ်လေသူတို့ fashion လုတ်တဲ့ခါကျညပိုင်းနေမှဆင်ပါလုတ်တယ်လေအစီစင်မှပုံမှန်ပါနိုင်တယ်နောက်ဒါကြောင့်ကျွန်တော်အားပေးချင်တာခု Sunday နေ့ Sunday နေ့လုတ်လုတ်တဲ့သူတွေရှိတယ်နော်ကျွန်တော်တို့ suit တောင်းပေးမယ် Sunday နေ့အမှန်ဆိုရင်ပြတ်လိုက်ပြန်လာလိုက်အဲ့ဒါလေကျွန်တော်ယုံကြည်သူတွေနော်ဆန်ဒီနေ့မှာတော့送တည်တယ်နော်အလုတ်ကိုပြောင်းကြပါလို့နော်ဆူတောင်းရင်တော့ဖခင်ကပြင်ဆင်ပေးလိမ့်မယ်နော်မကြောက်နဲ့နော်အခုအလုတ်ကိုပြောင်းပါလို့ Monday to Friday လုပ်နိုင်တဲ့ဥစားလေရှားပါနော်ဖခင်ကိုဥစားပေးကြပါတချို့ကငွေပဲရှားပြီးတော့အဲ့ဒါကြောင့်ပဲသားသမီးတွေပျက်စီးကုန်တာလေအင်္ဂလိပ်မှာသားသမီးတွေကိုထားခဲ့တယ်မိဘတွေကတော့အလုပ်လုပ်တယ်တချို့ကမနဲ့တချို့ကညဒီလိုပဲခဲလေပြီးတော့သားသမီးတွေတော့ဒီဖုန်းတွေနဲ့ iPad တွေနဲ့ Internet တွေနဲ့စားစရာတွေဟိုမှာရခက်တတာမှာပြိထားပေးလောလောဆယ်တော့ရတယ်အဲ့လိုနဲ့ထိန်းလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကိုပြန်ဒုက္ခပေးမှာနော်ကြည်လာကျွန်တော်တို့ကိုမျက်ရည်ကျစေမယ်နော်မျက်ရည်ကျစေတာကြောင့်သားသမီးတွေနဲ့အတူဖယားချောင်းတော်နိုင်အောင်လဲကြိုးစားနောက်ပြီးတော့အလုပ်တွေလည်းပြောင်းကြပါကျွန်တော်အိုင်ဒီယာပေးချင်တယ်နော်အကျန်တန်ပေးချင်တယ် Monday to Friday လုပ်နိုင်တဲ့အလုပ်ကိုရှာပါနောက်ပြီးတော့အခုလည်းလုပ်ကြတယ်လေဟုတ်တယ်မလားလုပ်ကြတယ်ဒီမှာအများစုကနော်Monday to Friday ပဲ Saturday ပါနိုင်တယ် Sunday ပါနိုင်တယ်ကျွန်တော်တို့ကအချိန်ရှိတယ်ဆိုရင်တော့တည်တဲ့ထိလုပ်လို့မဲ့လူလေတော့ငါရက်လုတ်ပြီဆိုရင်တော့တော်ပြီဗော။နှစ်ရက်လောက်ကတော့တင်တန်းရှင်တက်မယ်။ဖခင်ကြောင့်လည်းမိသားစုစုံစုံလင်လင်သွားနိုင်အောင်ဝိညာဉ်ရေးရမှာလုတ်ကြရအောင်ဆိုတာလေအကြံပေးချင်တယ်။ဒါမှမဟုတ်ကျွန်တော်ဖခင်မေ့လျော့ရင်ကျွန်တော်ရဲ့သားစင်မီးဆက်တိဖြစ်မယ်။ကောင်းကြီးမှာပဲပျော်ပြီးတော့ပျက်စီးသွားလိမ့်မယ်နော်။ဒါကြောင့်အချက်၃ချက်ရှိတယ်နော်။အဲ့ဒီပြီးရောက်တဲ့အခါမှာထာဝရဖခင်ကိုမမေ့လျော့ရဘူး။ဒီနေ့ဘုရားသခင်ထာဝရဘုရားကိုကြောက်ရွံ့ရမယ်ပြီးရင်ထိုဘုရားသခင်ကိုသာဝတ်ပြုရမယ်နာမတော်အားဖြင့်ကျိန်ဆိုခြင်းကိုပြုရမည်အခြားသောတပါသောအခြားတပါသောတင့်ပတ်လေ၌နေသောလူမျိုးဤဘုရားကိုမစီးမကရနော်အဲ့ဒါလည်းပြောထားတယ်ဒါကြောင့်မလို့ကျွန်တော်တို့ဘုရားကိုမမိလျော့ဖို့ရည်ကြည်တယ်ကဲဘုရားကိုမိလျော့တဲ့တထေးကြီးတယောက်ရှိတယ်ဖယားကိုမေ့လျော့တဲ့တထေးတယောက်ရှိတယ်ဒါကလုကာခန်းကြီး7အခန်းငယ်16ကနေ20နဲ့တိအထိတွေ့ရမှာဖြစ်တယ်တထေးတယောက်ဟာကျွန်တော်ဖတ်သွားမယ်တဖန်နော်လုကာခန်းကြီး7အခန်းငယ်16ကနေ20နဲ့တိအထိရှင်လုကာခန်းကြီး7အခန်းငယ်16ကနေ20နဲ့တိအထိတဖန်ဥပမာကိုမိတ်တော်မူသည်ကတထေးတူ၌မြေကောင်း၍အတီးအနှံမြားထ၏ထိုတထေးကငါတီအဘေတို့ပြုရမည်နှင့်အတီးအနှံကိုအတူထားဆရာရမရှိပြုမိအကြံမူကာ
งาใต้เมียกูเพียอยู่เจโตใต้ดูกูตีปีหมางาอีอตีอันหันอุกษาชิดเมียกูตูทามีงาวิญญาณอะไรเชนวิญญาณตีนอีนิตามตีนดีนิปองเมียสวดตรงสองอยู่อุกษาเมียกูตูทาเลียชีบีนิวสวนีโลซาตอบเชนเปียวมวยเชนกูเปียวโล งาพยอมีหุตเทอาจารย์ชีเอโทโตอาจารย์ชีเซนตุเอพยาตะเคียนกาอาชีนลูไม่ยันนี่ยาปีนตีนี้วิญญาณโกยกติงยาอาชีเยาเลยมีตัวพี่เวตีนี่เปลี่ยนเซนตุท้าโตอุกษาโกอเบตูไปมีนี่หุตเทอาไม่โตโมเอทัวตูโกอพุบันดามยาโกสีผู้ยุยพยาตะเคียนชีโรนัยเซนเยโตตูมีดีกา โทษแต่เทนให้ตูดีหุไม่โตโมอีตีมาแต่เทียอายันฉันตาเรนอตู้เย่เตียกูจะมาอ้างกูเพี้ยนปีรออจิจิบาลุมาเลยเศร้าเมย์เอามาตู้เย่พี่ซีอุกสารีตู้ปีรอมาตู้วิญญ์กูบลูพยอมเลยงาวิญญ์อาเชนวิญญ์ตีนดินฮิตปองมียาสวะตรงสองยุอุกษามียากูตูทาเลียชีบีตู้วิญญ์กูงาพยอมเมย์เนาะอาจารย์ชีเดลี ที่เป้าหมายสัวซาลูยาเรตูทาเรลุงอาพยอมเอเดเตียกูเช็ดเสียบันติงทางเลเตียกูเช็ดไปแม่เปลี่ยนไปไล่เดนอแคนเซิลไล่เดอายันกองเดนอตัวเตียกูมีกวดดิตเนียปิตเนียเวเรลีเนาะที่มาเลชินัยเดนอจะโนมาตีเวเนชินัยเดนอมีกวดดิโฮมาเต้ากงลงตาตาตาลุ่มเอโซเวชินัยเดนอแต่ตีมาขันลุ่มเช็ดเลยแม่ สโลเตียกูเชื่อบีเมตูมีนตัวเรขาจารอเปลี่ยนไปแล้วก็แคนเซิลเลยเดอเองไปยองบีรอคุยยองนี่เดทวดบีเซนดอเนาะตัวเตมาชิงปีนี่รอไม่เลยเนาะสโลอะคุเอร่าเนตูเดตีมาอะคุตูกาลีกองจียาบีเมกองจีเดชินกูเมตละกองจีบีเดชินกูเมตเมบีรอพีซีอุกซาเทมาเบปิโอมวยดะ อ่ะคุเลยพยายามเขียนจันทร์รุกกาคองคองลีปีทาร์เอร์มาเบปิโอนายเดนอเองคองคองลีพยายามปีทาร์เอร์มาเบแบบพี่นายตะเลปิโอนายเดมีตาสุอาลุงนี่คองเดเอร์มาเบปิโอนายเดพยายามกูไม่เลี้ยวเรตูมาพิชโพเอมาดามาอีจีเอร์จังถ้าเสร็จติดมาทัวตูกูอพุบันดามียากูซีพูยุยพยายามเชิดอนหาพยายามเขียนเชิดอนายเซนเยโตตูมีดีกาทูเตเทนิตูดีหูไม่ดอมอี วิญญาณไปมาบาลูนี่ตะเลตัวเซนเยนี่ละขณะไปเนาะฉันตาดละฉันตาเลยแต่แม่วิญญาณไปมาเซนเยเลยเจโนเลเจโนว่ารอวิญญาณไปมาฉันตาชินเดฉันตาเลยสระบาลเลยเดล่ะแต่มาเดียกูมันการสวดไปฉันเมพยานเนี่ยเมตันเชิงอยู่บีรอพยาลูโรตายอัตเชินมาเลยเอริโอซาเนาะแต่เจ้าเจโนรู้เลยโลกะ อ่าเอลูเนลูเกดามันเฮบุนอเปลี่ยนเปลี่ยนจีดาเลยอ่ะโอ้อโปมาสุยมีอ่ะกูลงพงไล่บีพงไล่บีบาชิมันดองมาดีอยู่ทำไมอาจารย์จ้าเลยทีเนี้ยตัวน้อเอรากูเล่นเนี่ยตัวลูลีจันโอบาชิมาเลยบาชิบามาเลยน้อที่ลูที่ลูเล่นเนี่ยเจ้าดีบารีหกอ่ากงลงเปลี่ยนทุกปีน้อมีดีทุกเดคามาเลยคลีลีดีอ่าเอลูเนลูเกดามันเฮบุนอเปลี่ยนเปลี่ยนเตชินเนี่ยเละเทมาหูมาบ้ามาลูลูไม่ยาบุนอที่ลูเนี่ยเปลี่ยนเปลี่ยนเกดาเกชิ
ီလို့ကဲတင်ချင်းမရောက်လို့ငရဲသွားမယ်ဆိုရင်တော့အယားဝန်းနေဖို့ကောင်းတယ်သူတို့အတွက်လေကျွန်တော်မနေ့ညအားလည်းပြောတယ်နော်ကျွန်တော်တို့သူတို့ကဲတာကုခန္ဓာပိုင်းပဲလေဒါလည်းတောင်မှကုခန္ဓာပိုင်းဒုက္ခရောက်တာတောင်မှလွယ်သလားဝိညာဉ်ပိုင်းငရဲသွားတယ်ဆိုရင်ပူဆိုးတယ်နော်အဲ့ဒါထက်ပူဆိုးတယ်
တော့ကျောင်းကျွန်တော်တို့ကိုဝိညာဉ်ကိုဦးစားပေးပါလို့ကိုဝိညာဉ်အတွက်တဲရကိုချဲ့ပါเนาะတင်းရဲ့တဲရကိုဘာလို့လဲချဲ့စီပါเนาะအဲ့ဒါပြောချင်တယ်နောက်ပြီးတော့ဒီလုကာထဲမှာပဲပြန်တွေ့ရတယ်လုကာခန်းကြီး26အခန်းငယ်29နဲ့25မှာလေလုကာ26အ29ကနေ25မှာဘယ်သူနဲ့ဘယ်သူလဲတတိကြီးနဲ့လာဇရု เนาะตะเทจี้หาโซยเนาะ26มาผ่ายตุ้ยได้เลยแม้ตูก็บาเลยตะพันตรงตะทีตะหยอดตีหนีมองตอกัปปลาเนี่ยเป็ดช้อโกเวสิญล้วยกามกงสีสิญไหเนตันเนอะเนตันเปียวมวยเลียดหนีอีบาผิดตะแลกามกงสีสิญไหเนตันเปียวหนีเลยตูอ่ะเปียวปิ๊ดพยาโกไม่เลี่ยวเลยถ้าว่าพยาโกไม่เลี่ยวเลย ตูตูเปลี่ยนเส้นหมดไม่ใช่หูตูแลตีนเป่ตั้วมาเลยสรว่าเปลี่ยนเส้นหมดลงว่าไม่ใช่หูพยาเนี่ยเสร็จเป็ดนี่ล่ะเนาะตูตะเกตีได้คาจ้ะเราไปยောက်ตั้วแลงายเย่ยောက်เดเนาะตูปิสิองค์สาก็เกตล่ะตูเต็มเม็ดเตยองค์สาตูตันโพท้าเตยองค์สาตูชาพวยท้าเตยอะไรก็ตูวิญญ์กูงายเย่อ่ะนี่เกไปไหนดล่ะอะคู่สินซาจิจันเราเยปิสิองค์สาก็นี่ก้องอ๋องก็ลุกไหนดล่ะ นี่ก้าวเอามาลุกไหนบุหาซี้เดอะจ้ํามาเอาลุกไปไหนดล่ะช่างซูเดเปี่ยวเอาลุกไปไหนดล่ะมาลุกไปไหนบุจันเราชาณีเดองค์สาเรเนาะจันเราเปียวฉินน่ะมาชาหะบุโลมะโซโลชาบาดาบิเมปี้เดตะคินะโกลงว่ามะมิเนจันเราโกก้าวจี้ปี้เดจ้ํามาชินปี้เดอะทุติขันธาป้ายก้าวจี้มะกะบุวิญญ์ป้ายเลก้าวจี้ไปดล่ะ ไปเลยตู้เยตะบาติโตตาโรกูจันเรากูไปดาจันเรากูจันเราเปซ่นไปแล้วจันเรากูเกดีนาเนาะตาจังจันเราติมา25มาสวนบาตุ่ยตะเลยสรอะตะเทกะงะเยยောက်ไปลาสรุกะรออาบราฮัมเยยิงขืนมายောက်ไปไอ้ฉิ่งมาอาบราฮัมกูเปียวเดเลยลาสรุกูสิถั่วไปรองะอะเนาะโอยีตะเสร็จลีเลยไปยะฉินเดตองสู่เดเนาะเนาะ နောက်ပိုင်းကျတော့ဘယ်လိုပြောလဲအာဗြဟံကပါပြောလိုက်လဲဆိုတော့နှစ်ဆယ်နဲ့ငါးမှာအရင်ကြီးကြီးတယ်နော်အာဗြဟံကလည်းငါသာတင်းဒီအသက်ရှင်စေနှခါချမ်းသာရသည်ကိုလကောက်လာဇရုဒီဆင်းရဲစွာနေရသည်ကိုလကောက်အောင်မေလို့ယခုမူကတင်းဒီသူဒီတက်တာချင်းရှိတင်းဒီဒုက္ခဝေဒနာကိုခံရအပြောင်းပြန်ပဲလောကမှာလာဇရုနဲ့တထင်းနေတော့ကလာဇရုကတော့ဆင်းရဲသလားမဆင်းရဲတဲ့အပြင်မကြမ်းမှာမှာဖြစ်တယ်နော်ယောဂာသေး
ဒီကတော့လောကမှာဟောအရန်ချမ်းသာပြီးတော့စိန်ပဲလေဒါပေမဲ့တူတူဘဝပြောင်းသွားတယ်เนาะတမလွန်မှာကြတော့အဲ့ဒီတထေးကဘာဖြစ်တယ်လဲဒုက္ခဝေဒနာခံရတယ်လာစရူကတော့စိန်ပဲအာဗြဟံရဲ့ယဉ်ခွင်တယ်မှာအဲ့ဒါမှာအာဗြဟံပဲဘယ်လိုပြောလိုက်တယ်လဲမင်းလောကမှာနေတော့ကမင်းဘဝကိုမင်းစဉ်းစားပါပြန်အောင်မေး အရင်တော့ကမင်းအရောစင်ပြည်တဲ့သူအရောစင်မပြည်ဘူးအခုအရောသူအရောစင်ပြည်မင်းအရောဒုက္ခရောက်နေတယ်ကျွန်တော်တို့အဲ့ဒီအချင်းရောက်လာမယ်နော်ဒါကြောင့်ကျွန်တော်တို့ဖာရသခင်မှာပဲပျော်မွေ့ရအောင်လို့ပြောချင်တယ်အတင်းတော်ရဲ့အစီအစဉ်ကိုလည်းတန်ဖိုးထားကြနော်အတင်းတော်စီစဉ်မှာပုံမှန်ပါနိုင်မှာပဲအမြင်ချင်းတူမဲတဘောချင်းတူမဲဒါမှမဟုတ်မတူနိုင်ဘူးအခုမနေ့မှလည်းတော်တော်စုံမှာပါဝင်လာကြတာဝမ်းတာတယ်
lābī pūmhāne, zūm tēmā lē, tū tēt lārē. Sūrā, sēlēt pā vīnčā bā, ārā nē, ik pūpēmē sīnsā nē, nō, vīn lā. Nō, nō, lō dē gī atīn dō lē tī lūpē. Nō, lō dē gī atīn dō lē tī lūpē, tū hā lū mīn mā rō chāntā pībē, pāyā mīn mā bā lūk tā lē, sēnyē rē, mīyā sī kāndē. Akū nō, Kanda bai ma chanda biro, pi song biro, unyin bai miya si kande duri miya da la? Miya re, belo lo ti na indale soro, biyari kanji tong, akan nge se le ga ni se shit. Biyari kanji tong, akan nge se le ga ni se shit ma, tu ya re. Era ma se khun lao ga ni be jano patwa me, se khun ma. Tin ka le nga di uksa ya tat e, banda miya ko si phu bi, ta song ta ku miya ma lo hu piyo su yue,
go bin ban chin. Lord give you my shit at Indoa, Babsitale, to go to Biorelli, Nadi Oxayata de Banda Miacole, si pure, Bajonsor, area Dindo, Machinotina, Sepo the Pupere Lu, Miali me, Alhumuri Pere Lu, Miali me. Dabi me, Betuma Gate in Chin Maya Butin, Edit Edema. Tamatiale Drumati, Ayan, or Lumin Maro, Tote Nide, Lule Miame Tinde, Era Jow. Tuaro Oksayata de Bandamia Sipure, the song the Kumia Malolu to a Biore. Tabi me, Critoba, Biodale, Soro, Gogo Bean Banchin, Tanapue Pitchin, Sea Chin, Nesse Ganchin, Award a Chisi, Si Chin, Pitigo, Matiba, the Ga. Tugo Duro, a Yan, Loli de Machion, Pisong de Lotin be met, Crito a Pitin Dele. Go bean bande, Tanasia Lee. Tajo, Tanapo, Pitchin, Say, Miasi Gande, a word my babu, Eddie Dindoa. Lumin Maro Chandadala, Chanda Juarele, Pison de Lee, Luli Dimashi, Dabi me, Winnie Miasi Chide Kama, getting Chinjau de Lutaya, Mamashi. No Eddie Kama, Winmuero Gondala, Gonde, Erago, Pay a crit of your Tanasia Lee. A quayan chanta bima payama de luri, honamala, payane wede luri, babitale, tana siali, babitale, singere doro, bebaimale, winging baima. Nabido, messi candala, messi cande, a what padala, messi cande luri, a what pa mando madibu, de ma jansaya, no? And I jump, said shit, my jan bidele, dindi oxa yata chinha, mean it should be to swigula gal. I want a cheese, she do the bashi, doing machete, say chinha, chung siya po pudo, a what go lagal, nga tan ma, welo. Din e, miasi, means a chinha, miasin hai, miasin, cut lo, ho, din anga, a jan, be e. Mean shed, mean go, don't look in it, eh? Tajam mine chut be that I would go nashima balula. Weba mean toala rekama mashayali on. Webalu a jan bede. Eddie what long habitule de la. Ye shu critovino. Tine general pine sign villa. Eddie what go villa? Eh, Jesu robe. Era jam generoma. Shesiamlu. Aman sweet. Getting chin yau dati. Tima tugo a jan bede. What long. Pudo what long go generoa balu dale. What's in chin pite no? That young Yishu Crito name open shed jow chin at the pitchin pite. Yishu Crito young GB Saint Janoroma shed jow chin machido. Wallo, Pudo, Wallo, Shide. That young Crito had Janoroya Piama chin, Janoroya dancing chin, Janoroya non ying that one meow chin, Pisong chin. Aya cutting pita pite, Sora. Pio Piachin, that young Malo. Mere say candy. Mere single balo polo dale, cut ba, mean puyanwe. Dajamalo, the Adindoga, Chanda be me sing it, babe. Bebama chanda dale, we are canda by my chandare, winging by my sing it, mere sick gande. Dajam Janoro yet at that time, le sinzabano, Janoro, Loga yare, co, who pet mean lily, Janot in Kansa, you lily, be. Janot, the. Biarichan Maninya le Biore no, Biarichan Kanji se chauma no, eh se lima, se chauma no. Erama Babsitale soro, Tong we go piao si, Tong we don't ma, Pule doame mingatin city la, Pule si me mingatina. Tong we don't makanai wood, Tong we don't piao doame, that's in Luri Saudi Indiado, Piao Maninero. Era jump geno, Bamaso winging, missing a chide kama. Tamio siale machine, swellan siale machine. She in le jizurobe, machine le yare, ni nine. Not a jump janor, Obama sobane chiaole, winging messine chiao, messing kayang no, messing kayao, Bama so winging nebe chia, lugo lele, janot even gili tore kama, luria lema cane kama. No, lumia sine chime suin, not six sociali no. Hard go a ching le pia de tu matida le pio pia me. How damala? Criton and mix head be me. Taura de ya po getting chin ya po ngayene lot po. Didn't come pio pita. Did lao a ye chida go machai muli chi sinzaji.
Aman sun turu kan lay syama betul piao piao nai malay betul tin pi nai malay. Kau ing masa yau lah indo kau ma pada indo su piro. American yau lah kasari malay tu cuci sari mati dekama. Oh jonyari le kongsu terin sari le kongsu piro. Tiada lugu bapa kita le. Tuan mili li, how deh malah. Era mata oh yoyo mata aku le pi burang yudo dah lah. Papi lo yang wan tarali dah hujak do tiada ka kredit ka jonyara tiada bedona ahosa bedona di jonyara wah kau sweri jauh terin sari tiada ini tu piro mama macam no uli tarama wan tarini malah aku no kapat do nama lere luga nama lere lugu balu amale shami amale how deh malah aku elu mau bu bume tua ma bume ne ma bume tua am jenah sutang pini ngai Malu aku ni, cina kau ni, tuar orang malah, ada malah. Eri luka bi, sutang pini ari, menit mah ada malah. Tapi lor zoom mah sutang pini ari. Turu aro, sisi tuan ni deh, pion ni dah turu. Loka aji ari, pion be no, pume tuah mah pume tuah pube deh. No, baca orang leh dila, tin putat dah cizro be. Balai biasa min dah lah, min deh. Tapi cah menit sutang cina mah win lare luar berdiri le, min tau turu. Elu piala lu mah win lari lu ria kan deh lu mah solo bu, kalau aluk si deh liat apa malah, aluk tua deh liat raja malu, no, ing mana piala mah win deh lu leh mah piala bahu ceno, how deh malah, tak cang ceno ru ramin nai dah leh cizu rope, nau song ni ne canpai piala mana, tuk tan can, tong se konit kane ko aye cii deh di canpai ya. Tautan jian akan jadi tungse konit kane kothi. Emah batu ya dalam solo Solomonga. Tautan ini le luar betul le. Solomon pide tua bapit bapio dalam. Cenoti dia usah tingkan sayu le no. Tua bapio dalam solo guru tanai sun. Napa tang me le no. Di mana pat me no konit kane. Guru tanpa sun napa gu ajenau tang pa i. Ajeno matim hi tang ao nyin do mamu pa ni. Ajeno ma anata ni muta ko pero mu pa. Seye chin hi nguya ta chin ko pero mamu pa ni. Atet mui lao to asa ko ta pero mu pa. To mo ajeno ti chui wa yue. Thara paya abetu ni hu so leyet kuro ko nyin pe mi hu so ying siya shi ba yi. Tomaho senye yue tu ousa go kho de pin. A chino yi piyata ki namaro go muta ni san yue mua so mi hu so yin siya shi ba yi gong lai da. Suna ba tao me de. No, chino mati te yue manyin ba ne de. No, anata ni muta rui go pebe ba de. Senye chin ni ngwe yata chin go pero ma mu ba ni lo tao de. No. Ah, jenar ruaro siye chin, siye rale macai bape cai dale, cian dara cai de, ba tong kai, aku tong ma, payaga tong kai, ku cai dah jibe tong mana kulo, ah, sentit be, no tuaro elu mau siye chin ni, nguya ta chin ku, pedo memungpan he, lo tong de, ba cang le de la. Ayan cuy walabi, ngui mialabi, suin kuro habe dule supiro ngawa cuapiro kuro ku matime minpiu mere. Siye me suin le tu miao sa ngatua kuin kuro mian nange mere. Kuro ku time era jau, aten mui lau to asagu be peta na balu piore di. Ode malah, cenoru sa yung sa nainde tau nainde sun tobi la. Tobi no. Era ne shira li ne tintin yao ye yao cenoru. Shirali apo ma tinti yao ye biro Thaura bhaya gu mame liyo bhene te shin cha yao Bhaya jui li me toane tu tawen yu li me no Chanoro aro singe ra ma chai Chanda nguya ta chin ha be chai de li Bhaya tire lu tamatya tire lu karo elu maho kdo wu tuwa Kuro nguya ta chin ne singe chin gu ma bewa ne Chanda miya chanda ala in kuro Ngwa jwa biro kuro betu le lo Pyo mi ma so ying siya shi de Siye piyando le Tu miyao sa kume suin kuro be miya na nge me Ta chao Atet mui lao to sa ku balo ba le Piro mu ba Chano ro Atet mui lao to asaro shi ta la Pongman shi ta la
ရှိတယ်အဲ့ဒီအဲ့ဒီရာလေးနဲ့တင်းတင်းရောက်ရဲပြီးတော့ဖရာကိုမမေ့ပါနဲ့နော်ကျွန်တော်တို့ဘဝကိုခန္ဓာပိုင်းမှာလည်းကျွန်တော်တို့ကိုဖရာကောင်းကြီးပေးတယ်လို့ဝိညာဉ်ပိုင်းမှာထုတ်ဖြင့်ကဲတင်းတလားကဲတင်းနဲ့ဆောင်းလျှောက်တယ်လေဒါကြောင့်ဣတိလာလူတွေကိုသူမှာထားတယ်မင်းတို့မတူရတဲ့မင်းတို့မတီးရတဲ့မြုပ်ကြီးမြုပ်မြတ်တွေမှာမင်းတို့မတူမတူရတဲ့ရည်သွင်းနေမင်းတို့တောက်တဲ့အခ
ဒီနေ့ထာရဖရာသခင်ကိုတင်လုံးဝမမေ့လျော့နဲ့လို့မှားထားတယ်။ဒါကြောင့်မလို့ကျွန်တော်တို့လည်းတေချာလေးဖရာလုံးဝမမေ့လျော့ကြပါစို့နဲ့။တာသမီတွေလည်းစင်ကိုင်းရအောင်။ဒီလောက်နဲ့တိုက်တွင်းလို့ဆိုအားပြီးခြင်းနဲ့ရောက်တိုင်းပေါ်နိုင်ဖရာကောင်းချီးပေးပါစေ။